ပရိသတ်များအားလုံးခေတ်သစ်ပြုံမေးစီစဉ်ရဲ့ဒိုင်းအထုတ်လွှင့်တင်ဆက်နေမှုကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ကြိုဆိုပါရစေ။ဟုတ်ကဲ့ပါ။အမမင်္ဂလာပါ။မင်္ဂလာပါညီမလေး။ဟုတ်ကဲ့။အခွေအကြောင်းလေးသိရတော့မယ်။အခွေလေးလည်းရပါပြီ။အခွေလေးလည်းရပါပြီ။အဲ့တော့အမဟိုးစစချင်းနေလက်ကြည့်ပါအောင်လားဆိုတော့ကဒါပြီးတော့အရန်နဲ့တက်ခဲ့ရတာတချင်အေးအေးလေးနဲ့အမတချင်လေးဆိုအရန်ခုနဆိုပြတော့ feel လို့အရန်ကောက်တော့ဟုတ်တော့တချင်ဆိုတက်ခွက်ခဲ့တယ်ပေါ့အမတချင်နားထောင်ပြီးတော့လေဆိုတော့လေဟိုကလေဟိုထီးကိုလေပြစ်ချိုင်မွေးတယ်မှာလမ်းလျှောက်ပူတယ်အာကျွန်တော်ပေါ်ခဲ့ပူတာတကယ်ပေါ်ခဲ့ပူလေဟိုအမတချင်လေးတွေကဘလောက်တောင်မှတိုက်ဆိုင်လဲဆိုလို့ရှိရင်ကိုကိုတိုင်းတော့အဲ့တော့ရေးစားထားတဲ့အချွဲတော့မဟုတ်သေးဘူးပေါ့နော်ရေးစားမရှိပေမဲ့ဘာလို့ဝမ်းနဲ့မဲမသိတာကိုခံစားရတာပေါ့နော်ရှင်နေထီးရောက်တာအမတချင်လေကျေးဇူးအများကြီးတင်ပါတယ်ဟုတ်တယ်အမအလိုဆွဲငင်ပြီးဆိုတာရတော့ကိုယ်လိုက်ဆိုဘူးတယ်လိုက်ဆိုလို့မရဘူးတန့်ကနေဆိုရပ်သွားဟုတ်ကဲ့ကျွန်တော်ဖေးခွန်းလေးစားမယ်နော်ရာအစဲလန်းကြီးသူအကြောင်းအရင်ဆုံးစတင်ကြတယ်မာဒီနေ့ရတော့တက်ပြီဆိုတော့လေအမဘယ်လိုဖန်တီးဖြစ်ခဲ့လဲပါဟုတ်အစဲလန်းကြီးသူကအမက2010တုန်းကတော့ဝေခွဲမြပါလား CD ထွက်တယ်ဟုတ်ကဲ့2012မှာ DVD ထွက်တယ်ထွက်ပြီး2013မှာဒီအစဲလန်းကြီးသူရဲ့တချင်းလေးကိုစစုဖြစ်ပြီးတော့မှအမတေချာပေါ့လုတ်တယ်တေချာလုတ်ပြီးတော့မှရိုက်ကူးရေးအစပေါ့နော်အစတော့ CD ရင်ထွက်မလားလို့နောက်ကျတော့ဩ CD နဲ့ DVD နည်းနည်းလေးချာပြီးတော့မှတေချာလက်ကိုလုတ်ချင်တာနဲ့မနစ်က2015ခုနှစ်မှာတလပိုင်းမှာ CD ထွက်ဖြစ်တယ်အခုဒီ2000နဲ့မှာsorry 2016မှာ2016ခုနှစ်မှာ sorry CD ထွက်ဖြစ်တယ်2019ခုမနေ့ကပေါ့မနေ့ကတော့DVD ထွက်တယ်ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ဟိုရှေ့ခွေပေါ့နော်ဒီခွေရဲ့ရှေ့ရဆိုဝေခွဲမရပါလားဝေခွဲမရပါလားနဲ့အခုနောက်ဆုံးထွက်တဲ့အစွဲလန်းကြီးသူနဲ့ကနည်းနည်းလေးခြားသွားရယ်နော်အမဒီတော့ခွေထွက်ပြင်ဆင်တာလေးအမဘာတွေတည်တည်ကြာပြင်ဆင်ခဲ့လဲဘယ်လိုမျိုးလေးတွေပါဝင်အောင်လို့ဒီထဲမှာပေါ့နော်အမစ조사ခဲ့လဲဆိုတာလေးလားဟုတ်ဒီခွေထဲမှာအဓိကတော့ဘယ်လိုခေါ်မလဲကိုကရန်တော့စ조사ထားတယ်ဒီကိုကအုံချုံကိုအမတို့ကတော့ copy လဲဆိုပါတယ်ဒါပေမဲ့အုံချုံကိုအမတို့အဓိကထားတဲ့ story ဖြစ်တဲ့အတွက်ကိုအာဒီခွေလေးကိုပထမခွေတုန်းကကျတော့နည်းနည်းဟို copy လေးတစ်ပုဒ်ပါတယ်ဒီခွေလေးကျတော့အကုန်လုံးကိုအုံချုံလေးဖြစ်စေချင်တယ်ကိုကိုရန်ကလည်းရေးထားတယ်အရန်လည်းစူးစမ်းထားတယ် DVD ဆိုလို့ရှိရင်လည်းအမဒီဗမာပြည်အနှံ့ပေါ့နော်ဗမာပြည်အနှံ့ဆိုတော့အဓိကတော့ကချင်ပြည်နယ်စတုံးရီတကွန်းတို့အာအဲ့လိုမျိုးမြစ်ဆုံတို့အဲ့လိုထူးထူးဆန်းဆန်းလေးတွေပေါ့ပြီးလို့ရှိရင်ငွေစောင်းပြီးလို့ရှိရင်အမကနောက်အမင်္ဂလေးမှာတွားရိုက်ထားတယ်ရန်ကုန်မှာလည်းရိုက်တယ်ဒါပေမဲ့အတိကတော့ဘလို့ခေါ်မလဲကိုကချင်ပြည်နယ်အလှပလေးတွေလည်းပေါ်ကျချင်တာလည်းပါတယ်ပြည်သက်ကိုအမြင်လဲစမ်းစစ်ချင်တယ်ဘုခွဲမြပါလားခွေတုံးကကျတော့အမကဘလို့ခေါ်မလဲ live show ပုံစံလေးဖြစ်သွားတယ်ပေါ့နော်ဒီခွေလေးကျတော့အမတည်တည်ချာချာလေးဖြစ်စေချင်လို့ပါဟုတ်ကဲ့ပါတည်တည်ချာချာအချိန်ယူပြီးတော့ပြည်သက်တွေကိုပြင်ဆင်ပေးထားဖို့ရပါတယ်အမအဲ့တော့လေဟို message ဆိုလို့ရေးဆိုတော့တစ်ချိန်လုံးပြီးတာလေအချိန်လုံးပြီးအခုနေလည်း free တော့မယ် free လို့မဆုံးသေးဘူးဖြစ်ပါတယ်ဒီခွေလေးကြည့်ရတာဒါဆိုလို့ရှင်တော့တော့ရအောင်ပါလားပါဟုတ်တယ်ဟာတည်ချင်တာလေဟိုဆိုတော့ဒီထဲမှာဆိုလို့ရှင်အခုဒါ VCD ပေါ့နော် VCD version နဲ့ DVD version နဲ့ထွက်တဲ့ခါမှာဆိုလို့ရှင်ဟိုပရိသတ်တွေအတွက်ဒါမြန်မာနိုင်ငံတော်တော်များများပေါ့လေနေဘက်ကနေပြီးတော့အရင်ထားတဲ့နေရာလေးကိုလည်းပြထားရဲဆိုတော့ဟိုရက်ကူးရေးမှာအမှတ်တရအခက်အခဲအတွေ့အကြုံလေးတွေရှိရင်လည်းသိကြပါသေးတယ်အမဟုတ်ရက်ကူးရေးမှာအဓိကတော့ကိုကဒီမီချီနာဘက်ကိုကြတော့ကိုကဒီသွားတာကအစပေါ့နော်အကုန်လုံးဒီစိတ်တရားစကိုအကုန်လုံးကိုပဲပေါ့နော်ဒါကကိုကိုယ်တိုင်းမထုတ်တာဆိုတော့အမ်ငွေဆောင်သွားရတဲ့အချိန်မှာတော့နည်းနည်းခက်ခဲလေးဖြစ်တယ်ဘာလို့လဲဆိုတော့ရိုက်တဲ့ဒါရိုက်တာရဲမင်းသူ Iris ကလည်းအရန်တော်ပါတယ်သူကလည်းခက်ခဲနဲ့တကယ်စူးစမ်းပြီးရိုက်ထားတာပေါ့နော် grade နေရအစယူသွားပြီးတော့မှဆိုတော့နည်းနည်းတချို့အရာလေးတော့ခက်ခဲလေးဖြစ်တာလေးတော့ရှိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့မအဲ့တော့ဟိုအမတချင်းတွေတော်တော်များပါဘောနော်ဒါဖီးတချင်းတွေဆိုမြဲတခါတလေအမရဲ့အဲ့လိုမျိုးခက်တတတချင်းတွေဆိုလို့ရှိရင်လည်းမျိုးတော့နားထောင်ကြတာပဲလေနော်အဲ့တော့ဒီထဲမှာအကုန်လုံးကအဲ့လိုမျိုးခက်အေးပဲလားဒါမှဘလို့ပုံစံမျိုးလေးပါသေးလဲအမအမဒီခွေထဲမှာကြတော့ဘလို့ခေါ်မလဲလက်တင်ပုံစံလေးတွေပါမယ်အဲဆရာစောက်ခုဆက်ကြီးထားတချင်းလက်တင်ပုံစံကလို့ရတဲ့ပုံစံလေးတွေပါမယ်ဘီအော်တာပုံစံလေးတွေပါမယ်နည်းနည်း rock ဆိုပြီး slow rock ပုံစံလေးတွေပါမယ်ပေါ့နော်အမဆိုနေကြ pop ပုံစံမျိုးကြီးပဲလည်းမဟုတ်ပါဘူးအစုံနားထောင်ပါမယ်နော်ပြောလို့ရှိရင်အမကတချင်းဆိုတာလည်းမဟုတ်တချင်းရတာလည်းအရန်ကောင်းတယ်ပေါ့နော်ဒီတဲမှာအမရထားတချင်းနေဘယ်နှပုတ်လောက်ပါလဲပြီးတော့ကိုယ်တိုင်ရောတေးဥဆောင်လုပ်ထားသေးလားမဟုတ်ကိုယ်တိုင်ကတော့ခွေတိုင်းမှာတော့ဟိုတက်နိုင်ဆုံးတော့တေးဥဆောင်လုပ်ထားတယ်အမ်တေးဥဆောင်ထားတဲ့အရာအရင်ပြောမယ်ဆိုလို့ရှင်တော့အဆုံးသက်ဆိုတဲ့တချင်းလေးဆက်စခုဆဲရထားတဲ့တချင်းလေးပေါ့နော်အမကိုယ်တိုင်ရုပ်ဆောင်ထားပါလေလို့အဲ့အဖြစ်ပြက်ကတော့မမေ့နေတော့ဘူးနော်ဆိုတော့ဟိုဘူးအမတေးဥဆောင်ထားတဲ့အရာလေးများစွာရှိတယ်ပြီးတော့အာတချင်းရေးထားတာမှရေးထားသုံးပုတ်ပါတယ်ပေါ့သုံးပုတ်ဆုံးကတပုတ်နဲ့တပုတ်ကပုံစံချင်းမတူဘူးတပုတ်ကကြတော့အမကဘာဖြစ် sorry တပုတ်ကကြတော့ဆွဲလဲ sorry တပုတ်ကကြတော့ဘယ်လိုခေါ်မလဲယောက်ျားလေးတွေရဲ့ဒီခေတ်ယောက်ျားလေးတွေရဲ့ပုံစံကိုရေးထားတယ်နောက်တပုတ်ကကြတော့လူတွေအခုစိတ်ခွန်အားဖြစ်နေတဲ့လူတွေပေါ့နော်အမခွန်အားပေးထားတဲ့တချင်းလေးဖြစ်တယ်နောက်တပုတ်ကကြတော့
ဘလို့ခေါ်မလဲအချစ်ကြောင်လေးပါပဲဟုတ်ကဲ့ဟုတ်ကဲ့ဟာလူတွေကိုခေါ်အောင်ပြည့်ရတဲ့ချက်လေးလဲပါတာပေါ့နော်ပါလေအမအဲ့လိုမျိုးပုံစံနဲ့တိတ်မရေးဖြစ်ဘူးပေါ့နော်ဆိုတော့ဒါပေမဲ့အဲ့ဒီတချင်းလေးကကြောက်တော့ဘလို့ခေါ်မလဲလူအမရေးထားတဲ့ပုံစံလေးကဥမာ family မှာတော်လကောက်ဒါမိသားစုမှာတော်လကောက်ဒါမှမဟုတ်ရှင်တငယ်ချင်းပေါင်းသင်းမှာတော်လကောက်ဒါမှမဟုတ်လို့ရှင်အလုပ်ထဲမှာတော်လကောက်ဘလို့ခေါ်မလဲဖိနှိပ်ခံရတဲ့လူတွေရှိရလေတနည်းမဟုတ်တနည်းဒါမှမဟုတ်ရှင်လက်စိတ်ခံစားလွယ်တဲ့လူတွေရှိရဒါမှမဟုတ်ရှင်လက်တစ်ခုခုပေါ်မှာ program family တွေပါရှိရအဲ့လိုမျိုးအရာတွေအတွက်ကိုခံစားတဲ့လူတွေအတွက်ကိုအမကဒီမဆိုင်နဲ့ဝမ်းမနဲ့နဲ့ခွန်အားပေးရဆိုတဲ့ချင်းလေးပါ။အော်ကောင်းလိုက်တာနော်။ဟုတ်ကဲ့ပါအမ။ဒါဆိုလို့ရှိရင်လေဆိုတော့ဒါအမတို့တော့အားပေးအမြင်အပရိသတ်တွေကတော့အများကြီးပဲ။အခုဆိုပဲအစီအစဉ်ကနေအခုဆို comment တွေဘလောက်တော်တက်နေပြီလဲမသိဘူးနော်။ Thank you ပါ။ဟုတ်ကဲ့ပါ။အဲ့တော့ပရိသတ်တွေကတော့အများကြီးရှိပါတယ်။အဲ့ဒီအထဲကမှပေါ့နော်။အမအနေနဲ့အခုဆိုလို့ TV စီစဉ်ရတဲ့ဆင်တွေ့ရယ်။အခုရရင်ဆင်ပရိသတ်တွေအတန်လေးနဲ့တွေ့ဆုံဝင်ပေးတယ်။ဒါမှမဟုတ်လက်တလောဒီချိန်ပတ်ဝန်းကျင်ပိုင်းခြားလောက်မှာပရိသတ်တွေနဲ့ဒါရဲ့တွေ့ဆုံမဲ့အစီအစဉ်မျိုး show ပဲမျိုးပဲရှိတာမျိုးဖြစ်တခြားနည်းပညာလှူရှာမှုတွေရှိတာပဲ။ရှိလို့ရှင်နဲ့သိချင်ပါသေးရဲ့ဟောအမတခြားအမှုပညာလှူရှာမှုဆိုလို့ရှင်တော့အမနေ show တွေသွားတယ်နေရင်းကတော့အများရန်သွားဖြစ်တယ်နောက်တစ်ခုအနေနဲ့ကတော့အခုအိမ်မက်စုံရ season 5မှာပေါ့နော်ဆမ်မီမိုးအောင်နဲ့အတူတူအမအတိုင်းလို့ပို့အတွက်ကိုကန့်လန့်ချင်းခံရတဲ့အတွက်ကိုအမအဲ့မှာပါဝင်ခွင့်ရပါတယ်အမနဲ့ဆရာမီမိုးအောင်နဲ့ကတော့တစ်ဖွဲ့ပေါ့နော်အမတို့အပြာအသင်းအနီအသင်းကကြတော့ဆရာစောကုဆင်းနဲ့အာကုစောပိုင်နဲ့အာတို့ကအနီအသင်းပေါ့နော်ဆိုတော့အနီကပဲရိုက်ခဲ့ပါတယ်ဟုတ်ကဲ့အနီအသင်းကိုစားပြီးဝှစ်ဆောင်လာအပြာအသင်းကဟုတ်ပါအနီကိုလည်းချစ်ပါတယ်လို့ကုံကောင်ပြောရတယ်ပြီးတော့လေအမကတိုင်းရင်သူလည်းတိုင်းရင်သူပြီးတော့အစိုးလည်းကောင်းတယ်ပေါ့နော်အစိုးလည်းကောင်းတယ်ဆိုတော့တနေ့နေ့ပါဖွင့်ပေါ့အစီအစဉ်ရှိလာမှဒါကဘာသနာပါတဲ့သူတွေပြန်ပြီးတင်ပေးဖို့လုံးလုံးစရတော့အစီအစဉ်မရှိပါဘူးဒါပေမဲ့အမတို့အဖွဲ့အနေနဲ့ကတော့အာနောက်တစ်ချိန်တော့ပြောတတ်ဘူးပေါ့နော်တက်အတော့မပြောနိုင်ဘူးဒါပေမဲ့ဘလို့ဆိုရအမတို့အဖွဲ့အနေနဲ့ The Anchor ဆိုပြီးအမတို့ Harmony ဖွဲ့တော့ရှိပါတယ်အမတို့အဖွဲ့ Harmony အဖွဲ့ဖွဲ့ထားတယ် The Anchor ဆို4ယောက်5ယောက်ပေါ့နော်အမတို့အကယ်၍များတချင်းဆိုဖို့ Harmony တွေပါလို့ဆိုရှင်လည်းပြောပါအမတို့ဆက်ပြီးတော့ဖွဲ့ရှိပါတယ်ဟုတ်ပါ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 နောက်ပြီးတော့ဒီအခုဆိုလို့ရှိရင်အမအိမ်မက်ဆောင်ရာတပ်ပတ်မှာဒါအဖြစ်ပေါ့နော်ဆောင်ရွက်နေရပေါ့အဲနောက်ပြီးတော့ဒီနေ့ခေတ်မှာဒီအစိုးရဝါသနာပါတဲ့လူငယ်ဒီဂီတဝါသနာပါတဲ့လူငယ်အတွက်ဒီလိုပြိုင်ပွဲတွေညာတကယ်ကိုလမ်းကြောင်းပဲလीနော်တို့တဲ့အများကြီးပဲဒါနိုင်ငံတကာအစ်စ်မီပြန်ပွဲတွေလည်းထွက်လာတယ်။အခုအမကိုယ်တိုင်အလက်ရှိမှာဒိုင်ပြစ်လုံနေရဲ့အိမ်မက်ဆောင်ရအပေါ်မှာအမရဲ့ထင်မြင်ချက်လေးပေါ့နော်။ဟုတ်ဟိုပြန်ပွဲဝင်နေတဲ့ပတ်သက်ပြီးတော့နောက်အမဟိုတကယ်ဝါသနာပါတဲ့ကလေးတွေကိုအမအနေနဲ့တွန်းအားပေးတဲ့စကားမျိုးလေးပေါ့နော်။ဟုတ်ဝါသနာပါတဲ့ကလေးတွေအရင်ကောင်းတယ်ဟိုတော်လည်းရမ်းတော်ကြတယ်ပေါ့နော်။အခုဒီအိမ်မက်ဆောင်ရ season 5ဆိုလို့ရှိရင်အနီရောအပြာရောအရင်ကလည်းချစ်စရာကောင်းပြီးတော့မှအရင်လည်းကောင်းကြတယ်ပြီးတော့စီးလုံးတာကိုလည်းမြင်ရတယ်အမတို့ခေတ်တုန်းကဆိုဒါမျိုးတချင်းဆိုပြပွဲတွေဆိုတာတိတ်မရှိဘူးပေါ့နော်ဒါပေမဲ့အခုခေတ်မှာကျတော့အရင်ကိုတိုးတက်လာတာနဲ့အများသူတို့အတွက်ခွင့်လန်းများစွာလည်းရှိလာတယ်ဆိုတော့စူးစမ်းကြပါလို့ပဲပြောချင်တယ်ပေါ့နော်နောက်တစ်ခုက respect လေးရှိပါကိုယ့်ထက်အကြီးတွေအကုန်လုံးကပေါ့နော်ဘလို့ပဲဖြစ်ဖြစ်ချင်းချင်းမှာသူတို့အကုန်လုံးကတကယ်စူးစမ်းပြီးမှဖြစ်လာတဲ့လူတွေဖြစ်တဲ့အတွက်အဲကိုယ့်ရဲ့အရှိရာ senior ကြီးတွေ respect ရှိပါကျမတို့ဇနီးလိုကိုယ်တိုင်ကလည်းအရှိရာ senior ကြီးမှဆုံတင်လို့ပဲပြောမလားမတင်ဆောင်ဘူးလို့ပြောမလားလုံးဝ respect ရှိတာဖြစ်တဲ့အတွက်ဒီကလေးဒီခေတ်လူငယ်ကလေးတွေကိုလည်းလို respect လေးရရှိစေချင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟိုနောက်တစ်ခေါက်ကျတော့လေဒါအခွေဘက်ကိုပြန်သွားတာပေါ့နော်အနည်းငယ်ဘက်ကိုပြန်ဒီဘက်ကိုပြန်ရောက်လာအဲ့တော့ဟို VCD ထွက်တာဆိုတော့လေတရုပ်ဆောင်တွေကိုလည်းပြိတ္တတွေကသိကျင်နေတာမျိုးလို့ထင်ပါတယ်เนาะအဲ့တော့အမလည်းတရုပ်ဆောင်တွေအားဆိုတော့ပြိတ္တတွေလုံးဝတဝါကြီးအမကိုအားပေးရတော့အားပေးရတော့မယ်ဒါအပြင်တခြားသောအမှုပညာကြီးကိုမောင်နှမတွေဘယ်သူတွေများပါဝင်ပြီးတရုပ်ဆောင်ထားသေးလဲဆိုတာလည်းသိကျမှာရှင်ဟုတ်အမှုပညာမောင်နှမတွေကတော့အများကြီးရှိတယ်ပေါ့เนาะအားလုံးဖတ်လိုက်လို့เนาะเฉยไม่หลอกมาซะโล short to the point ပြောပြမယ်ဆိုတော့ဟိုอะคาเดมีมาတက္ကသိုလ်ဂုံးပုံပါမယ်ဝင်းရမုံလိုက်ပါမယ် Dimension စိန်ဂျီနော်မာဂရက်ဘလူးဘယ်ရီဆိုတာကာတိမယ်ထင်တယ်ကာပူတို့တွေပါလိမ့်မယ်အစ်စ်တီပါလိမ့်မယ်ဖြစ်လို့ရှင်မင်းသားအနေနဲ့ဆိုရင်ဇေယျထွန်းကိုကိုဂျီဖြိုးဂျက်ဆန်ထွန်းရမ်ဆိုင်တို့ HMO တိန်တို့နောက်ပြီးလို့ရှင်အခုမြတ်သူကျော်လာမြတ်သူဟုတ်ဟုတ်ဟာလာအကလေးလေးပါမယ်အញ្ញကောင်းတယ်အញ្ញရွယ်ကျူချာအနေနဲ့ကလေးတယောက်ဆောင်နေလဲပါကွာတဝါကြီးကြည့်အောင်ဟုတ်ကဲ့ပါအရင်စူးစမ်းထားပါတယ်ခုတော့ကြည့်ကျင်လာပြီအမအဲ့တော့ဟိုဒီအခွေတစ်ခုလုံးပေါ့နော်အမအနေနဲ့အတက်နိုင်ဆုံးတော့အကောင်းဆုံးပရိသတ်တွေကိုအမအဲ့ရဲ့အကောင်းဆုံးဆိုတာပဲစူးစမ်းပြီးဖန်တီးပြတာထားပါဘောနော်အဲ့တော့ဒီ title excellence ကြီးသူဆိုတဲ့အကြောင်းလေးနဲ့ပတ်သက်ပြီးတော့ကြတော့နည်းနည်းလေးပို့ပြီးတော့အမရဲ့ခံစားချက်လေးရှိမယ်ထင်တယ် excellence ကြီးမယ် excellence ကြီးအေးလေးကောင်းဆယ်ကိုလူတိုင်းကမေးမေးကြရပေါ့နော်ဘာလို့လဲဆိုတော့အမတကယ်တော့ excellence ကြီးသူအစတော့ကအမကဒီခွေဒုတိယခွေကိုဒီကိုကောင်းဆန်တဲ့အချက်ဆိုပြီးတော့ပေးမလို့ဒ
ဒါပေမဲ့တကူကောင်းဆန်နေဆိုတော့မကောင်းဘောเนาะအရှင်းကောင်းဆင်ရတာအဲတမျိုးလေးဖြစ်တာဒါပေမဲ့ကောင်းဆင်ကြတော့ဒီထိုက်တယ်မှာကြတော့ပြေးလို့မကောင်းဆိုတော့အမစဉ်းစားတယ်စဉ်းစားတော့ဒီအဆွဲလန်းကြီးသူတခြင်းကဆရာမြင့်မိုးအောင်ရေးတာဆရာမြင့်မိုးအောင်ဆိုတာလဲအမအရန်လေးစားရတဲ့တင်းဆရာကြီးဖြစ်တယ်အမအရန်လဲကြိုက်တယ်ပြီးတော့အရန်လဲစိတ်သဘောထားကောင်းပြီးလို့မပေါ်တော့လူငယ်တွေအကုန်လုံးကဆက်လက်တွဲခေါ်တဲ့ဆရာတယောက်လဲဖြစ်တယ်ပေါ့အဲ့တော့ဆရာကိုပြောတယ်ဆရာဦးမြင့်မိုးအောင်တမျိုးပေါ့အောင်ချုံတခြင်းလေးရေးပြပါဆိုတော့သူကဆွဲလန်းချီသူအောင်ချုံတခြင်းလေးအမအကိုရေးပြီးတော့မှပေးတယ်လိုလိုလလပဲတမိဆိုဖို့အတွက်ဆိုပြီးတော့မှအရန်လေးချီစုတင်ပါတယ်ဆရာတို့ကပြောချင်တယ်ဆိုတော့အဲ့ဒါနဲ့ဒီခွေတခြင်းကောင်းစင်ကိုဆွဲလန်းချီသူဆိုပြီးတော့မှပေးဖြစ်တာပေါ့ခန်းစားချက်ကတော့အဲ့ဒီခါတော့ကတော့တိုက်ဆိုင်မယ်ထင်တယ်အဲ့ဒါတော့တိုက်ဆိုင်မယ်ထင်တယ်ခုမဟုတ်ဘူးလားအဲ့ဒါတော့ပြောရပါဟုတ်ကဲ့ပြီးတော့အမဆိုလို့ရှိရင်ဒါခုနကပြောသလိုပဲပေါ့နော်ပရိသတ်ကအခိုင်အမာရှိမိသားခက်တဲ့ပြမေးတာပါပါတယ်ပြီးတော့အမတကူတော့ရှိုးပေါ့နော်ရှိုးလို့ဘူးစစ်စစ်မရှိဘူးလားဘာလို့လဲဆိုတော့ပရိသတ်တွေကတခြင်းနားထောင်ရတာအထက်ကိုယ်တိုင်ဆိုပြတာကိုအပြေးရတာပြီးတော့အားရတာလည်းရှိနေတာအော်ဆိုချင်တာအဲ့ဒါစိတ်မျိုးကိုယ်တိုင်လည်းရှိရယ်ပေါ့နော်ဒီတော့အမရှိုးလို့ဘူးစစ်စစ်ရှိလားရှိုးကလို့ဘူးစစ်စစ်ရှိပါတယ်ဒါပေမဲ့အာကြာတော့ကြာမယ်တကယ်တေချာ confirm ဖြစ်ပြီဆိုပြောမယ်ပေါ့နော်အမဘလို့လေး show လုပ်မလဲဆိုတော့အမကတော့ဖြစ်နိုင်မိသားစုလေးနဲ့ show လုပ်ချင်တယ်ဒါမှမဟုတ်ရှင်လဲ one lady show ပုံစံမျိုး2010လုံးကတော့လုပ်ခဲ့တယ်ဒါပေမဲ့လုပ်ဖို့အတွက်ကိုလည်းစဉ်းစားနေပါတယ်တကယ် confirm ဖြစ်ပြီဆိုရင်ပြောပါမယ်ခါကျရင်တကယ်လားအပေးပါတကယ်လားအော်ဆိုဘလို့ပြောမလေးတရားလုံးပေးတာပါဟုတ်ပြီပြီးတော့ကတော့စင်မနေမအောင်ချပါစေလုံးညုံရေးဆွဲလို့ဝါဒီ300အားဆိုလို့ဆိုပြီးတော့ဟုတ်ပြီဟုတ်ပြီတကယ်လားအပေးကြနော်အပေးပါဟုတ်ဟုတ်ပြီနောက်တစ်ခါကြတော့လေဆိုတော့ဒါပေါ့နော်တချင်းကို album တစ်ခုစီစဉ်တဲ့အခါမှာကိုယ့်ရဲ့အချိန်နေဟိုထားပါတော့ကိုရှာဖွေတဲ့ငွေကြေးဥစ္စာအများကြီးကိုယ့်ရဲ့အမှုပညာအရေးအတွက်အများကြီးမြုပ်နိုင်ပြီစီစဉ်လာဖြစ်တဲ့အတွက်အားလုံးကတော့ကိုအကောင်းဆုံးထင်မှလွတ်လိုက်တဲ့သချင်းတွေကြီးပဲပေါ့နော်ဒါပေမဲ့လည်းအမှုပညာရှင်တဦးတယောက်ချင်းစီထဲမှာအရန်စိတ်တိုင်းကြဆုံးသချင်းအရန်ကိုသချင်းတွေကမှကိုပဲသချင်းလေးကိုပို့တော့အကြိုက်ဆုံးပေါ့အဲ့လိုမျိုးဆိုတာလည်းရှိတတ်ပါတယ်ဒါကြောင့်မို့လို့ဒီအစွမ်းလန်းကြီးတဲ့သူအစွမ်းလန်းကြီးသူတွေကပေါ့နော်အမအနေနဲ့နည်းနည်းလေးပရိသတ်တွေကိုထပ်ပြီးတော့ညွှန်းချင်တဲ့သချင်းလေးတွေကြားရှိလာမှာအာညွှန်းချင်တာတော့ခုနပြောတဲ့အစွမ်းလန်းကြီးသူဆိုတဲ့သချင်းလေးကလည်းအရန်စိတ်တိုင်းကြတယ်ပေါ့နော်ဟုတ်ကြတာတော့အများကြီးပဲဟုတ်ဒါမှပြေးလိုက်တာအဓိကကိုညွှန်းချင်တာတော့အများကြီးရှိတယ်ဒါပေမဲ့ဒီဟို short to the point ပြောရမယ်ဆိုတော့ဆွဲလန်းကြီးသူပြီးလို့ရှိရင် old friend တခြင်းပြီးရင်ကျွန်မကိုယ်တိုင်တီးဥဆောင်ထားတဲ့ဆုံးသက်တခြင်းလေးပါ။အော်ဆုံးသက်ကျွန်ညာဝင်တာကျွန်တော်မခွနှစ်မြောက်ပုံပါပါ။အော်ဘယ်ရရင်တော့မလို့မသိတော့ဘူးเนาะအကုန်လုံးကနာမည်လေးတွေခေါင်းစိတ်လေးနေနားထောင်ကျင်စာကောင်းနေဆိုတာလေ။ဟုတ်တယ်။ဒီဟိုပရိသတ်တွေကတော့တကယ်မျောလင့်နေမှာပါ။အဲဒါပေမဲ့တခါတော့ကြိုပြီးတော့နောက်ထပ် break တွေ break တွေရကြလို့ရှိရင်ထုံးစံတာပဲဖုန်းဆက်ကြမယ်။အဲနောက်ပြီးတော့ဒီ message တွေပို့ထားတာမှာအမကိုအရင်ကြိုက်တဲ့သူတွေကအမတချင်းဆိုပြပါလို့တော့ပြောလာမှာပဲ။ဒါပေမဲ့စလုံးတွေကမိမိတို့ခက်တဲ့ပြမေးတွေပြောထားပါအမအတန်တတော်ဟုတ်တယ်သူပြောတာပါလားလို့ပြောလိုက်တာအောင်ယောက်ျားအတန်လေးပြင်နေတာမသိဘူးပေါ်ပေါ်လေးဟုတ်တယ်တကယ်ပြောတာဟုတ်ကဲ့ပြောအမရဲ့ကိုနဲ့ရောအမရှိုးပွဲတွေလောက်ပါဝရှိသေးလားမဟုတ်ဟာရှိုးပွဲသွားဖို့ကအကိုကကြတော့ခုသူခွေစီစဉ်နေတယ်သူလက်ထွက်ဖို့ရှိတယ်ကိုယ်အလုံးဝပေါ့နော်ကိုယ်အလုံးဝကိုရဘက်ကာဝင်းကိုသူတို့အခွေစီစဉ်နေကြတယ်သူတို့လည်းတကူတော့ထွက်ဖို့စီစဉ်ရှိပါတယ်အမအမေဘက်ကဆိုတော့အမျိုးတွေအများကြီးပဲကိုပေါ်လာအောင်တို့ကာဇန်ဖွဲတို့အခုဆိုရင်တဖြည်းဖြည်းပေါ်လာပြီအများကြီးတော့ထွက်လာပြီပေါ့နော်အမေဘက်ကလည်းသူတို့လည်းလုပ်ဖို့ရှိတယ်အမအဲ့ဖုံလာအောင်လည်းတော့ဆုံးတွဲခွေလုံနေဟုတ်ကဲ့ဟုတ်ကဲ့အနုပညာတိုင်းရောအကျဉ်းကြည့်ပါဟုတ်ကဲ့ပြောပြရင်တင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုအဲ့တော့ဒါပြိသက်တွေကလည်းခုလိုမျိုးဒါရှာဆုံးလို့အားပေးနေတယ်ကျေးဇူးတင်ပါတယ်ပြုံးပလေးရကြည့်နေပြိသက်တွေရောဒီပြန်နေကြည့်နေပြိသက်တွေရောပေါ့နော်အဲ့တော့နောက်တစ် break ကြလို့ရှိရင်တော့ပြိသက်တွေကိုဖုန်းခေါ်ဆိုပြီးတော့အမအကိုကိုသိချင်တာလေးကိုချဲအနုပညာရှင်အမအကိုကိုသိချင်တာလေးမေးလို့ရပါတယ်အခုနောက်ဖြုံးမိပြောသားသလိုပဲပေါ့နော်တချင်းဆိုဖို့အတွက် request လုပ်တာလေးရောဆိုတော့ဒီညလေးပြန် request လုပ်ပါတယ်ကိုချဲအနုပညာရှင်အတန်နဲ့နဲ့နားနေပါတယ်ဟုတ်ပါတယ်တရားကို show ပဲသွားထားโอเคပါ Okay ပါ Now the break ကြလို့ရှိရင်ဖုန်းခေါ်ဆိုမြင်မြတ်မှုတွေနဲ့အတူတူပြန်လဲဆုံးတွေ့ကြပါမယ်ရှင်